မင်္ဂလာပါရှင်။ရန်ကုန်ခေတ်တရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ကြောက်တော်ကန်ဆောက်တော်ကစစ်ကောင်စီတရင်တစ်ခုလုံး AAC မှာလက်လက်ချအလင်းဝင်လာပါတယ်။တီးထိန်မြို့နယ်တိုင်းငင်စစ်တပ်စခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်30ဦးသေသွားပြီးလက်လက်ခရမ်းတွေတိမ်းဆက်ရရှိတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အစုံတင်ဆက်ပေးခြင်းတဲ့တဲ့ဘုတ်ကတော့ရခိုင်ပြည်ကြောက်တော်မြို့နယ်ကန်ဆောက်တောင်ချေရဲမှာအခိုင်အမာတက်ဆွဲအခြေချထားတဲ့စစ်ကောင်စီတရင်တစ်ခုလုံးဟာဇန်နဝါရီလ16ရက်နေ့မှာရခိုင်တပ်တော် AAC မှာလက်နက်ချအလင်းဝင်လာခဲ့လို့သိရှိရပါတယ်။ကြောက်တော်မြို့အခြေဆိုင်စစ်ကောင်စီရဲ့ချင်းမြန်တရင်ခမရ939ဟာတရင်မှုဦးဆောင်ပြီးတရင်လုံးဟာအလံဖြူထောင်ကရခိုင်တပ်တော် AAC ကိုလက်နက်ချလိုက်တာဖြစ်တယ်လို့လည်းသိရှိရပါတယ်။လက်နက်ချအညံ့ခံတဲ့အကြမ်းဖက်စစ်ကောင်စီရဲ့တပ်သားတွေကိုကျိုးတုတ်ပြီးခေါ်ဆောင်လာခဲ့ပေမဲ့သူတို့ရဲ့မိသားစုဝင်တွေကိုတော့ကျိုးတုတ်တာမျိုးမရှိပဲလွတ်လွတ်လပ်လပ်ပုံစံမျိုးနဲ့ခေါ်ဆောင်လာတယ်လို့လည်းသိရှိရပါတယ်။ဖန်စီရရှိခဲ့တဲ့စစ်ကောင်စီတပ်သားတွေမိသားစုဝင်အမျိုးသမီးတွေနဲ့ကလေးငယ်တွေကိုအေအေကလုံခြုံတဲ့နေရာကိုပြောင်းရွှေ့ထားလိုက်ပြီးတင်ပိုက်ခဲ့တဲ့စစ်ကောင်စီတရင်တွင်နေမြေရှင်းလင်းမှုတွေလှုပ်ဆောင်နေတယ်လို့လည်းအေအေသတင်းမြစ်တွေစီကသိရပါတယ်ရှင်။ချင်းပြည်နယ်ရဲ့သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ချင်းပြည်နယ်တီးတိမ်မြို့နယ်တိုင်းငင်းကျွော်ကအကြမ်းဖက်စစ်ကောင်စီစကန်းသိန်းတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်30ဦးသေသွားပြီးလက်လက်ခရမ်းတွေကိုတင်ဆက်ရရှိခဲ့လို့ CDF CDN စီရင်ကတရားဝင်သတင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်စခန်းကိုဇန်နဝါရီလ12ရက်နေ့ညနေ 9:00 ကနေစတင်ကချင်းပြည်ကောင်စီအောက်ကချင်းကာကွယ်တပ်တွေကတိုက်ခိုက်ခဲ့တာဖြစ်ပြီးဇန်နဝါရီလ16ရက်နေ့မနက်ပိုင်းအချိန်ကတိုင်းငင်းစခန်းကိုအပြည့်သက်သိမ်းပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်။လက်လက်ချအညံ့ခံတာဆုတ်ခွာတာမရှိပဲမဆုတ်တန်းခံတိုက်နေသူစစ်ကောင်စီတပ်ဖွဲ့ဝင်12ဦးရဲ18ဦးလုံးဟာအလုံးဟာသေသွားတာလည်းဖြစ်ပါတယ်။အဲ့ဒီတိုက်ပွဲတွင်စစ်ကောင်စီတပ်ဟာ Jet Fighter နဲ့6ကြိမ်ကလေးမျိုးက120မမလက်နက်ကြီးနဲ့အချိန်ချင်းပစ်ကူပေးတိုက်ခတ်ခဲ့လို့လည်းသိရှိရပါတယ်။အဲ့ဒီတိုက်ပွဲတွင်ချင်းပြည်ကောင်စီအောက်ကပူးပေါင်းတပ်ဖွဲ့တွေကရဲဘော်10ဦးဟာလည်းကြဆုံးခဲ့ရက40နီးပါးလည်းဒဏ်ရာရရှိခဲ့လို့သိရပါတယ်ရှင်။ဒီတစ်ခါမှာတော့မန္တလေးဦးဘူထောင်တွင်အကျဉ်းချခံနေရတဲ့နိုင်ငံရဲ့အကျဉ်းသားတွေကိုလူမဆန်စွာဖိနှိပ်ရိုက်နှက်မှုတွေလှုပ်ဆောင်နေပြီးနိုင်ငံရဲ့အကျဉ်းသားရဲဘော်ခိုင်မင်းသူဟာမတရားရိုက်နှက်ခံရမှုကြောင့်ထောင်ဆေးရုံမှာအရေးပေါ်လူနာဖြစ်နေရလို့လည်းသိရှိရပါတယ်။ဇန်နဝါရီလ10ရက်နေ့မှာဦးဘူအကျဉ်းတော်အိတ်ဆောင်1အခန်း6မှာအကျဉ်းချနေတဲ့နိုင်ငံရဲ့အကျဉ်းသား KIA ရဲဘော်ခိုင်မင်းသူနဲ့အခြားအကျဉ်းသားတို့ဟာခိုက်ရန်ဖြစ်ပွားခဲ့လို့လည်းသိရှိရပါတယ်။အဲဒီနောက်အကျဉ်းဦးစီးဌာနကရဲဘော်ခိုင်မင်းသူကိုဝိုင်းဝန်းရိုက်နှက်ခဲ့ကမင်းကြီးကိုခေါ်ဆောင်သွားခဲ့ပြီးမင်းကြီးမှလည်းထပ်မံရိုက်နှက်ခဲ့လို့လည်းသိရှိရပါတယ်။အဲလိုရိုက်နှက်မှုကြောင့်ရဲတော်ခိုင်မင်းသူဟာဒဏ်ရာအပြင်းထန်ရရှိခဲ့ပေမဲ့လည်းတန်ချေချင်းခတ်ပြီးတိုက်တစ်ကိုပို့ဆောင်ခံခဲ့ရလို့လည်းသိရှိရပါတယ်။တိုက်တစ်ကတေလန်ကျအပြစ်သားတွေနဲ့လူမိုက်တွေအပါအဝင်ထောင်ဝန်ထမ်းတွေကထပ်မံရိုက်နှက်ခဲ့လို့လည်းသိရှိရပါတယ်။အဲလိုဇက်တိုက်ရိုက်နှက်မှုတွေကြောင့်သတိမေ့မျောသွားတာကြောင့်ထောင်စေးုံကိုအရေးပေါ်လူနာပြေပို့ဆောင်ထားရလို့လည်းသိရှိရပါတယ်။အဲဒီမန္တလေးဥပိုလ်တော်မှာနိုင်ငံရဲ့အကျဉ်းသားတွေကိုရိုက်နှက်ဖိနှိပ်ညှဉ်းပန်းတာတွေကိုနှီးမျိုးစုံနဲ့ပြုလုပ်နေပြီးလူခွင့်ရေးချိုးဖောက်မှုတွေကျွလုံနေတယ်လို့နိုင်ငံရဲ့အကျဉ်းသားတွေကပြောပါလိမ့်ရှင်။စကိုင်းတိုင်းလင်းတဘောကိုတင်ဆက်ပေးကြပါမယ်။စကိုင်းမြို့နယ်ဘဒူရွာအနီးမှာတိုက်ပွဲဖြစ်ပွားပြီးအကြမ်းဖက်စစ်သား5ဦးဟာသေသွားခဲ့တယ်လို့စကိုင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့စကိုင်းမြို့နယ်ပကဖကတာဝန်ရှိသူတို့ကပြပြပါရယ်ဇန်နဝါရီလ16ရက်နေ့မနက်8:00အချိန်ကစကိုင်းမြို့ကနေရိတ်ခါလာပို့တဲ့ကားကိုကြိုဆိုဖို့ဘဒူရွာကစံကယ်3စီးနဲ့ထွက်ခွာလာတဲ့စစ်ကောင်စီတပ်သား9ဦးကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေကပြစ်ခတ်တိုက်ခိုက်ခဲ့တာလည်းဖြစ်ပါရယ်အဲလိုတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား9ဦးဟာသေသွားခဲ့တယ်လို့လည်းသိရှိရပါရယ်အဲလိုတိုက်ပွဲဖြစ်နေချိန်မှာရိတ်ခါလာပို့တဲ့အကြမ်းဖက်စစ်ကောင်စီစစ်ကားနှစ်စီးဟာရောက်ရှိလာတာကြောင့်တော်လင်းတပ်ဖွဲ့ဝင်တွေကပြန်လည်ဆုတ်ခွာခဲ့ရလို့လည်းသိရှိရပါတယ်။ရိတ်ခါလာပို့တဲ့ကားနဲ့ပဲတေသွားခဲ့တဲ့စစ်ကောင်စီရဲ့အလောင်းတွေကိုတင်ဆောင်ထွက်ခွာလာချိန်မှာကျောက်ပလန်ရွာနဲ့ရာသီရွာအကြားမှာတော်လင်းတပ်ဖွဲ့တွေကမိုင်းဆွဲတိုက်ခတ်ခဲ့ရမှာကားနှစ်စီးဟာမိုင်းထိမှန်ခဲ့ပေမဲ့စကိုင်းဘက်ကိုဆက်လက်မောင်းနှင်သွားရလို့လည်းသိရှိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်တည်းရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါ။ကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျမများပါ။